Okay, TBH ဆက်နေကြဆိုပါတယ်ဒီနေ့မှာ Aukey ကနေပြီးတော့အသစ်ထွက်ထားတဲ့ TWS earbuds နှစ်ခုကို showcase လုပ်ပေးမယ်Aukey ဆိုတဲ့အတိုင်းပဲ accessory ထုတ်တဲ့နေရာမှာနာမည်ကြီးကုမ္ပဏီ Aukey ရဲ့ TWS တွေစထွက်ခါစားကလေးကကျွန်တော်တို့ Aukey TWS တွေကို showcase တွေ comparison တွေလုပ်ခဲ့ဘူးတဲ့ဆိုတော့ဒီနေ့မှာကျတော့ budget TWS အနေနဲ့ထွက်လာတဲ့Aukey ရဲ့ EP-T25 နဲ့ EP-T31 အဲ့ကောင်တွေကဘာတွေထူးမလဲဘယ်တစ်ခုကဘယ်သူတွေအတွက်တင်တော်မလဲကျွန်တော်တို့ကြည့်လိုက်အောင်၅ပေါင်းဝန်းကျင်တန်ရှိတဲ့ဒီ EP-T25 ကအခုမြင်ရတဲ့အတိုင်းပဲတော့ PC လေးအခုလို case တဲတဲလေးဖြစ်တဲ့အတွက်ဟိုဒီတဲသွားတာမျိုးကားပေါ်မှာရှင်းသားထောင်ရတာမျိုး sound fine ဂျင်းမမီအိတ်ကတဲ့ထည့်ထားတာမျိုးမှလည်းဖောင်းညာမျိုးမရှိဘူးပပကက်ကက်လေးပဲ case မှာသုံးထားတဲ့ material ကသူက hard plastic matte finish Aukey တစ်စိတ်ကိုလည်းအမဲအောင် glossy စလုံးနဲ့ low profile ခက်မိန်လေးပဲပေါ့နော်အဲ့လိုလေးပဲထည့်ပေးထားတယ် case ကိုဖွင့်လိုက်လို့ရှိရင်အခုလိုမျိုးအတန်လေးပါတဲ့ earbuds တွေနှစ်ခုကိုတွေ့ရမယ်အလဲမှာ indicator မြည်ရှိမယ်ငကြက်ထည့်ထားတဲ့နေရာတွေ LR ရေးထားတာတွေအဲ့ဒါတသက်ရရှိတယ်အပေါ်သား TWS တွေလိုမျိုးအစွန်းတွေခြုံထွက်နေတာမညီမညာဖြစ်နေတာအဲ့ဒါတွေမရှိဘူး Hinge ကတော့ကျွန်တော်တို့သဘောကျတဲ့အနေအထားထက်နည်းနည်းလေးပိုချောင်းတယ်ပြီးတော့ case ရဲ့ form factor လက်တစ်ဖက်ထဲနဲ့ဖွင့်လို့ရတဲ့ပုံစံမျိုးမဟုတ်ဘူးဆိုတော့ဒီတဲ့နည်းနည်းလေးပိုချက်ထားလိုက်လို့ရှိရင်တော့ပုံမိုက်မယ်လို့ထင်တယ် earbuds ကိုအားသွင်းတဲ့ magnetic pin တွေကတော်တော်လေး strong ဖြစ်တယ်တော့ဘူးကိုဖွင့်ပြီးတော့လှုပ်ချမယ်ဆိုလို့ရှိရင်တော့မှပြုတ်ကျမဲ့အနေအထားမှာသိမရှိဘူး case ရဲ့အရှိတ်ဘက်ချမ်းမှာ battery ဘယ်လောက်ကျန်လဲဆိုတာကိုပြတဲ့ LED indicator လေး၄ခုပါတယ်ပေါ့နော်ဒီ case battery က earbuds တွေကို3ခါလောက်ပြန်အားသွင်းပေးလို့ရတယ် case ကိုအားပြန်သွင်းဖို့အတွက် type C လေးပါတယ် earbuds တွေကိုကြတော့အားပြည့်သွင်းထားမယ်ဆိုလို့ရှိရင်9နာရီလောက်အထိအများဆုံးသုံးခံတယ် earbuds တွေကိုယ်တိုင်မှာလည်းဒီ case မှာပဲသုံးထားတဲ့ hard plastic material နဲ့လုပ်ထားတာ matte finish ပဲမသေးလုံးမကြီးလုံးလူတော်တော်များများနဲ့နားထဲမှာ comfortable ဖြစ်မဲ့ form factor မျိုးပြေးတာတို့ exercise လုပ်တာတို့အဲ့လိုချိန်မျိုးမှာတော့မှနားထဲကနေပြီးတော့အလွယ်တကူထွက်ကျသွားမဲ့ပုံစံမျိုးမဟုတ်ဆိုတော့ gym ဘာညာတို့သုံးနေတယ်ဆိုလို့ရှိရင်သုံးလို့ရတယ် IPX5 လည်းပါတယ်ဆိုတော့တုံ gym မှာချွေးဆိုတာရေးစင်တာအဲ့လောက်ကတော့ဘာမှမဖြစ်ဘူးတော့မစိမ့်နဲ့ dash control တွေကတစ်ချက်နှိပ်မယ်ဆိုလို့ရှိရင် play pause ညာဘက်ကိုနှစ်ချက်ဆိုလို့ရှိရင် next ဘက်ကိုဆိုလို့ရှိရင် previous သုံးချက်ဆိုလို့ရှိရင် assistant ခေါ်တာဒီနေရာမှာ triple tap ကို assistant ခေါ်တာအတွက်သုံးတာ long press တော့အဆင်မပြေဘူး long press ကို power on off အတွက်ပဲသုံးတာတစ်မျိုးတော့တစ်မျိုးပဲကျန်တဲ့ control ကဒီဈေးဝန်းကျင် TWS တစ်ခုအနေနဲ့အလုပ်ဖြစ်တဲ့နှောင်းဖြစ်တယ် sound quality ဘက်ကိုတွားရရင် तू က bass အသားပေးတဲ့ဘက်ကိုတွားတယ် mid တွေကတော့ပုံမှန်တိုင်းပဲရှိတယ် high တွေမှာတော့ तू က sharp ဖြစ်တဲ့လောက်မဖြစ်ဘူးလို့ပြောရမယ်ဆိုနည်းနည်းလေး boomy ဖြစ်တယ်ပေါ့နော် warm ဖြစ်တယ်ပေါ့ sound stage ကလည်းနည်းနည်းတော့ကျင်းတယ်ဆိုတော့ EDM တို့ hip hop တို့လိုမျိုး music မျိုးနားထောင်မယ်ဆိုလို့ရှိရင်အဆင်ပြေမယ် rock တို့ metal တို့နည်းနည်းပြန်အဲ့ဆိုတော့တိတ်မမိုက်ဘူး Okay နောက်တစ်ခုက Aukey ရဲ့ EP-T31 သူကအခုမြင်ရတဲ့အတိုင်းပဲ case ကနည်းနည်းပိုကြီးတယ်နည်းနည်းခက်မြင့်မြင့်ပုံစံလေးဖြစ်သွားတယ်ဘောင်းမီအိတ်ထဲထည့်လို့တော့အဆင်ပြေတော့မယ် case ရဲ့ပုံစံအရာလက်တစ်ဖက်ထဲနဲ့အဖွင့်ပိတ်လုပ်လို့ရတယ် Hinge ကလည်းမမှန်လို့မပြော့လွန်းမယ် T25 ထက်ပိုကြိုက်တယ်သုံးထားတဲ့ material က EP-T25 နဲ့ခက်ဆင်ဆင်ပဲဆိုပေမဲ့ပိုထူပြီးတော့ quality မှာလည်းနည်းနည်းပိုကောင်းတယ်လို့ခံစားမိတယ်နည်းနည်းလေးပိုလေးတယ်သူကအရှိတ်ဘက်ချမ်းမှာ battery indicator 3လုံးပဲပါတယ်ဆိုတော့တစ်လုံးကို33.33ပေါ့လေးလုံးထည့်လိုက်ပြီးနေတာကိုနည်းနည်းတော့စားရတယ်သူက charging port ကကြတော့ type C ပဲပြီးတော့ဒီဈေးမှာပါလာမယ်လို့မထင်ရတဲ့ Qi wireless charging နဲ့ပါတယ်ဆိုတော့ခင်ဗျားဖုန်းက reverse wireless charging support ပေးတယ်ဆိုရင်ဒါလေးကမဆိုး case က earbuds တွေကို4ခါလောက်အပြန်သွင်းပေးနိုင်တယ် earbuds တစ်ခုချင်းစီက9နာရီဝန်းကျင်ခံတယ်ဆိုတော့ပေါင်းလိုက်မယ်ဆိုလို့ရှိရင် total play time က25နာရီဝန်းကျင်လောက်ရမယ် earbuds တွေကအခုမြင်ရတဲ့အတိုင်းပဲသူက pill shape ပုံစံ comfortable ဖြစ်တဲ့လောက်တော့ဖြစ်တယ်ဆိုပေမဲ့နားသေးတဲ့သူတွေဆိုလို့ရှိရင်တော့ကြာတက်မယ်ဆိုလို့ရှိရင်နာမျိုးဖြစ်ကောင်းဖြစ်နိုင်တယ်ပြီးတော့နားထဲမှာသူကအရန်ကြီးမမြဲဘူးဆိုတော့ gym တို့ exercise တွေလုပ်ဖို့အတွက်ဆိုလို့ရှိရင်ကြောက်တောင်မျိုးမဖြစ်အောင်လည်းသတိထားရအောင်သူ့မှာလည်း IPX5 water resistant ပါတယ် control တွေကလည်းခုနက EP-T25 နဲ့အတူတူပဲမတူတာဆိုလို့သူကညာဘက် earbuds ကို3ချက်ထိလိုက်ရင် low latency မဟုတ်ပြောင်းသွားတာရှိမယ်ဘယ်ဘက်ကို3ချက်ထိလိုက်မယ်ဆိုလို့ရှိရင်တော့ assistant ခေါ်တာပဲ low latency နဲ့ normal နဲ့ဘယ်လောက်กว่าလဲအဲ့ဒါကိုကျွန်တော်ဒီမှာစမ်းပြထားတယ်sound quality ဒီကောင်ကတော့ EP-T25 ထက်အများကြီးပိုကောင်းတယ် bass ကများနေတော့မဲ့ဆိုပေမဲ့သူ့ရဲ့အတန်တွေက tight ဖြစ်တယ် on point ဖြစ်တယ် punchy ပိုဖြစ်တယ် instrument တွေ vocals တွေမှာဒီတွေအများကြီးပိုကောင်းတယ်
treble roll off တွေလည်းမိုက်တယ် sound stage လေးကလည်းပိုကျဲတယ်ဆိုတော့ music genre တော်တော်များများနဲ့ပို့ဆင်းပြီးတယ်ပေါ့နော် balance profile ကိုမှသူက bass boost ထားတဲ့ပုံစံမျိုးတော့ sound quality ကိုဦးစားပေးတဲ့သူဆိုလို့ရှိရင် EP-T25 အစားဒီကောင်ဝယ်ဖို့အကြံပေးခြင်းတယ်အနည်းတခုကြံသေးတယ် EP-T31 က proximity sensor ပါတယ်ဆိုတော့ auto play box ရတယ်ပေါ့နော်ဆိုတော့ video တွေပါကြည့်နေတချင်းသားထောင်နေတော့မှဘေးလူကစကားလာပြောရင်ဒီချက်လေးကိုကောက်ဖြုတ်လိုက်ပြီးဟမ်ပါလဲဆိုauto box ဆိုပြီးထားတယ်စကားပြောလို့ပြီးသွားပြီးနားလေးပြန်ထည့်လိုက်ပြီဆိုလို့ရှိရင် auto play ပြဖြစ်သွားမယ်နေချက်နှစ်ခုစလုံးရဲ့ call quality ကိုတော့ဒီမှာစမ်းပြထားတယ်ဟိုအတန်ကောင်းအောင်ကြားတယ်ပြီးတော့အခုကြားတယ်အခုနည်းနည်းကြည့်လို့ပြောနေပါတယ်ပြောနေပါတယ်ကြားလားဟုတ်ကြားရတယ်ဒီမှာလည်းအဲ့ဒီတော့ကောင်းပါနော် Okay bro ကြားဒီပါ Okay ပါဆိုတော့အဆုံးသတ်အနေနဲ့ခမားက exercise လုပ်တာများတယ် gym တွေပါတွေသွားဖို့သုံးမယ် budget ကလည်း9000ဝန်းကျင်ပဲသုံးနေတာဆိုလို့ရှိရင်တော့ EP-T25 လေးရမဆိုးဘူး9000ဝန်းကျင်လောက်ထိသုံးနိုင်တယ် wireless charging ပါတာတို့ low latency mode ပါတာတို့ auto play box ပါတာတို့အဲ့ကောင်တွေကိုသဘောကျတယ် sound quality လည်းအများကြီးပိုကောင်းတာကိုလိုချင်တယ်ဆိုလို့ရှိရင်တော့ EP-T31 ကိုပိုရွေးသင့်တယ်ကျွန်တော်ကတော့နည်းနည်းလေးပိုစိုက်ပြီး EP-T31 ကိုသာတက်လိုက်ပါတော့အဲ့လို recommend ပေးခြင်းတယ်ခင်ဗျားတို့ရောဒီ Aukey ညချက်တွေသုံးနေတဲ့သူရှိလားဘာတွေကြိုက်လဲဘာတွေမကြိုက်ဘူးလဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးခြင်းခုံတော့ရပါတယ် Okay နောက်နေ့မှတွေ့တော့ပေါ့